ကျွန်တော်ကတခုပဲကြားရင်မှာအားလုံးအခုဘာဖြစ်နေလဲဆိုတော့ပျော်ရဲ့လာဟေးမောင်တို့ရေနေတိုးနဲ့ဟိုးနောက်ကတိုးနဲ့ပျော်ရဲ့လာဟေးမောင်တို့ရေโอเคအဲ့တဲ့ချင်းကိုကျွန်တော်ဘယ်သူနဲ့မှမတူအောင်နော်လုံးဝအမိုက်စားဇော်ကြီးကသူ့ရောက်မှတို့ခေါ်ထုတ်လိုက်မယ်ဇော်ကြီးနဲ့သူ့ရောက်မှနှစ်ပါးသွားကြအောင်အဲ့ခါကိုကျွန်တော်ပြမယ်နော်โอเคဇော်ကြီးနဲ့သူ့ရောက်မှကိုလောက်အားဖြင့်အနေနဲ့လက်ခုပ်ဆန်ချင်ကြားကြပါရစေDJ man, are you ready? Yeah! Woo! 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 Woo!
ပြစမ်းမိုက်လာမိုက်မိုက်တယ်လို့ကျွန်တော်ပြောမိုက်လာမိုက်လာပေ50กว่าပါစေဟုတ်တယ်တမိုင်းတမိုင်းဒီနေ့မင်းကိုငါတားရတယ်ကျွန်တော်မပါပြည့်စုံတော့လားရှိတယ်မင်းရှုနေဆိုးတော့ငါပဲအိမ်သားတက်ငါပဲဝီဒီကြောင့်ကြိုင်နေငါပဲညစ်ပတ်တဲ့ဘော်လုံးကြိုင်နေငါပဲဒီလောက်ညစ်ပတ်တာငါလုပ်ပြရမယ်မင်းငါကိုဆက်ပြတယ်စင်မပေးဘူးဒါကြောင့်မင်းကိုငါတားရလိမ့်မယ်တမိုင်းကျွန်တော်ရတာတာဘာဖြစ်လာလဲတာဟင်းလမိုင်းရရင်ဘယ်လမိုင်းလဲတာရဲ့ဟာတာအိမ်မှာနေအိမ်မက်တယ်မဟုတ်ဘူးပါအပြင်မှာလဲလက်ညစ်ပိုက်ရယောဂါရတယ်ဆရာတားကဘာဖြစ်တာလဲဝမ်းလျှော်ယောဂါဖြစ်တာပါလက်မဆေးပဲအစာစားမိလို့ဖြစ်တာလေလက်ကိုဆေးပြန်တော့လေလက်သေးရှည်နေလက်သေးချားထဲမှာဝင်နေတဲ့ကြီးကိုရင်နှုတ်ပိတ်လို့ဖြစ်ပြီးယောဂါရနိုင်တယ်ဒါကြောင့်လက်သေးကိုလည်းမှန်မှန်မြင်ပေးတင်တယ်ကဲသားအစာစားပြီလို့ပဲဖြစ်ဖြစ်မစားခင်ပဲဖြစ်ဖြစ်လက်ကိုဆက်ပြန်နေတိတိကျကျဆေးရမယ်နော်ဟုတ်ပြီဟုတ်တယ်ကွာ